ကိုယ်တိုင်ကိုယ့်ကိုထိန်းကြောင်းပြီးတော့ကြိုးစားသွားပြီးရှင်ထွတ်ထွတ်ရောက်သွားတာလည်းလို့နော်ဒါကိုပြောတဲ့သမ္မတိစ္ဆေလေးပါဆိုစီပေါ်ဥစ္စာရှာတဲ့နေရာမှာလည်းပဲထွတ်ထွတ်ရောက်တာအေးတချို့တော့မှမွေးပြီမဲ့လို့ချမ်းသာကြွယ်ဝသွားတဲ့ပုံစံရှိတယ်တော်မှမွေးပြီမလို့မြို့မှာရတို့ကြီးကြီးတွေရသွားတဲ့ပုံစံတွေရှိတယ်။အမျိုးဆုံးပဲခေတ္တိုင်းခေတ္တိုင်းမှာရှိတာပဲ။ဒီပုံစံတွေဟာအထိုင်အလျောက်အခုပြောခဲ့တဲ့သမတိ14ပါ။အဲ့သမတိ14ပါမှာသူတို့မှာအခြေအနေကောင်းနေရထားတာကအတိတ်ဘဝကကုသိုလ်ကောင်းမှုလုပ်ခဲ့လို့ဘဝအခြေအနေလာတဲ့တခု။ကိုယ်ကိုယ်တိုင်ရွေးချယ်ပြီးတော့နေထိုင်တဲ့ပတိရူပတိသဝတာတခုမိကောင်းဆွေကောင်းမိကောင်းဖာကောင်းဆရာကောင်းသာသမာဆရာကောင်းသမားကောင်းအမိကောင်းဆိုတာလည်းတခုအဲ့ဒီလိုအချက်၃ချက်ပြည့်စုံပြီးတဲ့အခါမှာအရေးအကြီးဆုံးကအတ္တသမပဋိဌိပဲဒေဝဓတ္တဟာတံပူရိတုဒီပฏิรูปတိသဝတဆိုတာဖះမွေးတဲ့နေရာမှသူမွေးတယ်နေရာကောင်းတယ်ပုဗ္ဗေသက္ကတပုညတာအတိတ်ဘဝကကုသကောင်းမှုတွေလုပ်ခဲ့လို့ဘဝမှာပြည့်စုံတဲ့တကယ်ဘင်းသားလာဖြစ်တယ်ခြေနေကောင်းတယ်ဒီ၁၂ခုနဲ့လည်းပြည့်စုံတယ်တပ္ပုရိတဘနေတရားမြတ်စွာဘုရားတို့ရှင်သာရိပုတ္တရာတို့ရဟန်းတန်ဃာတွေနဲ့မိကောင်းဆွေကောင်းဆရာကောင်းသမားကောင်းမိကောင်းဖကောင်းတွေလည်းရှိတယ်ဒီအချိန်ဒီကောင်းကြီးသုံးချက်ပြည့်စုံပါလျက်နဲ့သူ့ရဲ့ချွေးရင်းချက်ကဘာလို့ဆိုအတ္တသမပဋိဌိပြတ်သွားတယ်ကိုယ်ကိုထိန်းသိမ်းရမှာမထိန်းသိမ်းဘူးကိုယ်သိခါကိုယ်ထိန်းရမှာမထိန်းဘူးမထိန်းတဲ့အခါမှာသူ့မှာသူ့ဘဝကြီးကိုဖျက်ဆီးသွားတာဟာဘာလဲလို့ဆိုနံပါတ်1ကမကောင်းတဲ့ဘက်ကိုအားပေးတဲ့သူ့ရဲ့နောက်လိုက်တွေရှိတယ်သူ့ကိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒါကိုပပမိတ်တလို့ခေါ်တယ်ချောက်တွန်းသူလို့ပြောတာချောက်တွန်းသူဆိုတာရှိတယ်နော်တတိထားဖို့လို့ရပါပပဆိုတာအစိုးဘဝရောက်ရှိတော့အောင်ပို့ဆောင်ပေးတဲ့လောရက်တွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေပါပါမိတ္တလက်တွဲပေါ်တယ်သူတို့ကအကောင်းဘက်ကိုကိုရောက်စေတာမဟုတ်ဘဲနဲ့အစိုးဘက်ကိုရောက်ခဏခေဆိုလို့ရှိရင်ဟုတ်လားတောက်ဖို့တောက်ဘက်တို့ကစားဖို့ကစားဘက်တို့မဟုတ်တဲ့အလုပ်လုပ်တဲ့အခါမှာအဖို့သူဆိုတာတုံးတဲ့သူအတုမြင်တတ်တဲ့ဆိုတာလို့တဏ္ဏာနိတဏ္ဏမုဆုနာနိမုဆုဆိုတာမျိုးဟာအလွယ်တကူကူးဆက်ဖြစ်ပေါ်သွားတတ်တဲ့အရာတွေဖြစ်တယ်အဲ့ဒါကြောင့်ပပမိတ်တဆိုတာဒီဥရရဲ့ဘဝလာတွေ့တယ်သို့သောဘလောက်ဖယ်ပဝန်းကျင်ကကိုယ်သွေးဆောင်ဖျားယောင်းမှုတွေရှိပါသေးအတ္တသမပဏိတိနဲ့ခုခံလို့ရပါတယ်ကိုယ်ကိုကောင်းလို့မယ်ကြည်ပေါ်တုတ်တအောင်လုပ်မယ်ဆိုရင်မင်္ဂလာစိတ်ထက်ထားဖို့လိုတယ်အဲ့ဒါဟာပြော့ညံ့သွားပြီးတော့အတ္တသမပဏိတိလုပ်ရမယ့်အစားပပမိတ်တရဲ့သွေးဆောင်ဖျားယောင်းမှုနောက်ရောက်သွားတယ်နောက်တစ်ခုကသူဟာပပိဿပပမိတ်တရှိရင်ပပိဿဆိုတာပပိဿဆိုတာအောက်တန်းကြတဲ့လူချင်းနဲ့လောပါဥပမာမယ်ဖြတ်လန်းကနေသူကဖျားဖြစ်ချင်ဖျားဖြစ်ဖို့လူတိုင်းမှာအခွင့်အရေးရှိပါတယ်ဘယ်သူပဲဖြစ်ဖြစ်ဖျားဖြစ်ချင်တယ်ဆိုလို့ရှိရင်ဘုရားဘာသာမှာလူတိုင်းဖျားဖြစ်နိုင်တယ်ပိတ်ဆို့ထားတာမရှိဘူးဖျားဖြစ်ချင်တယ်ဆိုရင်လေးတင်ချင်တဲ့ကမ္ဘာတသိန်းအထိပါရမီဖြည့်ပြီးလေ့ကျင့်ရမယ်ဒါချင်းစင်ကြီးရှိလာဒီချင်းစင်မကျင့်ရမယ့်လူကျင့်ရမယ့်လူခွဲခြားမထားဘူးမြဲရမယ်ကိုချင်းချင်ရင်ကိုအောင်ကျင့်လို့ရသို့တော့
ဒီအချိန်ပိုင်းနဲ့ဒီလိုဆုံးလွတ်မှုတွေအရရှိရမှာဒါနဆိုရတဲ့တည်းပဲကြည့်လူတဲ့တန်းနေဆိုတာကိုယ်ပိုင်တဲ့ပစ္စည်းကိုလူရပထမအဆင့်ဒုတိယကကိုယ်ခြေလက်အင်္ဂါတစ်ယောက်လူနိုင်တာဒုတိယအဆင့်နောက်ဆုံးအသက်တစ်ယောက်ဆုံးပြီးလူနိုင်တာကတတိယအဆင့်အဲ့ဒီအဆင့်၃မျိုးနဲ့လောက်ရမှာလူချင်းတန်းနေပထမအဆင့်ကလွဲတယ်ဒုတိယအဆင့်နည်းနည်းခက်တယ်တတိယအဆင့်ဆိုတော့အခက်ဆုံးဖြစ်သွားတယ်အဲ့ဒါကိုပထမအဆင့်ကိုဒါနပါရမီလို့ခေါ်တယ်ဒုတိယအဆင့်ကိုဥပပါရဒါနဥပပါရမီလို့ခေါ်တယ်တတိယအဆင့်ကျတော့ဒါနပရမတ္ထပါရမီလို့ခေါ်တယ်အဲ့ဒီအဆင့်30နဲ့ဒါနကိုလုံးဝတွန့်တုဆုံးနေခြင်းမရှိဘဲနဲ့စိတ်ဓာတ်ခိုင်မာမှုရပါလားဌာနနဲ့မဟုတ်သေးဘူးကိုချင်းသီလကိုချင်းသီလဟာပစ္စည်းဥစ္စာအပျက်စီးခံပြီးတော့ကိုချင်းသီလကိုထိန်းသိမ်းဆောင်ရှောက်ထားကြသီလပါရမီလို့ခေါ်တယ်နော်ကိုပစ္စည်းတွေဆုံးရင်ဆုံးမဲ့စေသီလအပျက်မခံဘူးဆိုတဲ့ပုဂ္ဂိုလ်အဲ့လိုဆောင်ရှောက်ဆုံးလို့ရမယ်ဟောနောက်တစ်ခုကျတော့သီလဥပပါရမီကျတော့အေးအင်္ဂါခြေလက်တွေဆုံးရှုံးခြင်းဆုံးရှုံးမစေသီလအပြတ်မခံဘူးဒါသီလဥပပါဒ်အသက်သေးခြင်းသေးပါစေသီလကိုလုံးဝအပြတ်မခံဘူးဆိုရင်ပုဂ္ဂိုလ်ချက်သီလပရမတ္ထပါရမီပါရမီ၁၀ပါးကိုဒီ၃မျိုးနဲ့၃မျိုး၃အဆင့်30နဲ့ခွဲလိုက်တဲ့အခါကျတော့ပါရမီအပြား30လို့ခေါ်တယ်အဲ့ဒီ30ကိုဖြစ်ခြင်းပဲဆိုရင်လူတိုင်းလူတိုင်းဟာဘုရားဖြစ်ကြောင်းလမ်းကြောင်းမဟုတ်ရောက်ရှိသွားတယ်။ဘသူတော့မလွားမသွားရဘူးဘသူသွားရမယ်ဆိုမရှိနော်။လူတိုင်းဟာစိတ်ရတ္တိရှိတဲ့လူတွေသွားဘသူပဲဖြစ်ဖြစ်တတိတော့ကောင်းမှုလို့တယ်လို့။ဘုရားဘာသာမှာလူတိုင်းလူတိုင်းဖျားဖြစ်နိုင်တယ်။ဖျားဖြစ်ခြင်းအကြောင်းမင်းရှိ။ပမာစကားမှာတော့ရှင်းလုံလဝိရိယကိုဥတည်ပြီးပြောတယ်။ချိုးစားကဖျားဖြစ်တယ်စိတ်ဆန္ဒထက်သန်မှုထက်သန်တဲ့အတိုင်းလုံလဝိရိယရှိမှုကြိုးပမ်းအထောက်မှုရှိတဲ့အတိုင်းစိတ်ဓာတ်ကတွန့်ဆုံမသွားမှုအသိပညာစဉ္ညံတုံတရားရှိမှုဆိုတဲ့ဆန္ဒဝိရိယစိတ်ဓာတ်ဝိမတ္တဘယ်အလုပ်ကိုလုပ်လို့ဒီတရားလေးမျိုးဟာအောင်မြင်ကြည့်ပါမှုဖြစ်စေနိုင်တယ်လို့သူဆိုတယ်ဒါကြောင့်မို့အတ္တသမပဏိတိဆိုတာကိုယ်ကိုကောင်းအောင်ပြုပြင်ခြင်းပဲကိုယ်ကိုကောင်းအောင်မပြုပြင်ဘူးဆိုလို့ရှိရင်ရရှိထားတဲ့စီးပွားဥစ္စာတွေလည်းကျဆုံးသွားတတ်တယ်ရရှိထားတဲ့ယာရုဌာနန္တရတွေကလည်းလက်လွတ်ဆုံးရှုံးသွားနိုင်တယ်ရရှိထားတဲ့ကျမ်းမာရေးအခြေအနေတွေကလည်းရုတ်ရော့သွားနိုင်တယ်ရရှိထားတဲ့အနေထားကောင်းတဲ့အနေထားတွေအားလုံးဟာရှုကြပျက်စီးသွားနိုင်တယ်ဒီဝတ္တတဟာတခြားအချက်သုံးချက်ကောင်းမိမယ်လို့အတ္တသမပဏိတိဆက်ပြတ်သွားသည့်အတွက်ကြောင့်သူ့ဘဝကြီးတစ်ခုလုံးဟာပျက်စီးသွားတယ်အဲ့တော့ပြောချင်တာကကိုယ်ကိုပြုပြင်ထိမ့်သိမ့်မှုပဲနော်ကိုယ်ကိုထိမ့်သိမ့်မှုသူများထိမ့်သိမ့်နေဆိုတာဟိုဘေးအနေပြီးတော့ပြတ်တော်ခေါ်တာလို့ခေါ်တယ်သူများရဲ့ဆုဆုံးမမှုစကားလက်မခံဘူးဆိုလို့ရှိရင်ကိုယ်နှလုံးသားထဲရောက်မှာမဟုတ်ဘူးလေကိုယ်နှလုံးသားထဲရောက်ပြီးတော့လက်တွေ့ပြင်ပြီးဆိုတဲ့အခါမှာလူတော်လူကောင်းဖြစ်မှာဘလောက်ပဲတရားတွေနားနာဘလောက်ပဲစာအုပ်တွေဖတ်ဖတ်ယောဂပြောက်ကြောင်းစေနီးတွေနော်စေစားဖတ်ရင်နားထောင်မှယောဂပြောက်လို့လို့စေမစားသေးတဲ့မြတ်ဘယ်တော့မှယောဂပြောက်မှာမဟုတ်ဘူးတော့အဲ့ဒါလိုပဲမြတ်စွာဘုရားဟောထားတဲ့အဆုံးအမတရားတော်တွေဟာဘလောက်ဖဲနာနာမလိုက်နာနေသည်မြတ်အကျိုးကပြည့်အောင်ရမှာမဟုတ်ဘူးအတ္တသမပဏိတိဆိုတာလက်တွေ့လှုပ်ဆောင်နေတာလည်းဖြစ်တယ်ပေါ့
Ero ledwe lo song yare e sure kama. Palo wa ra le. Na kure ve si de. Po iru ye po wa ma. Lubwa ya la lo si. Na miu re ve si de. A me li shao bi miu dan ni vi me lu. A chen cho bio lo si. Ma lo te na go ma lo chen ne lo te na o lo chen tu na ku ve. Ti na ku ve si de. Eri ma. มันลุเตนน่ะก็พาเลยลุเตนน่ะก็พาเลยทีนี้คู่တော့စည်ရင်စရနဲ့မတားဘူးလို့တူချာတော့ဘုမောကိုဘွားမှာမလုတဲ့နဲ့ဟာဒီဘာတွေရှိတယ်လဲကိုကိုတွေ့ချက်ထားဘူးလို့တယ်လုတဲ့နာကဘာတွေလဲမလုတဲ့နာနဲ့လုတဲ့နာကြောချင်းကတ်နေတာထင်းကပုံစံစကားနဲ့ပြောရင်ပန်းနဲ့ခေါင်းပါပဲ เนาะမလုတ်တဲ့နာနဲ့လုတ်တဲ့နာကတ်နေတာเนาะဒါမလုတ်တဲ့မူဒါလုတ်တဲ့နဲ့အဲ့တော့မလုတ်တဲ့နာကိုမလုတ်ဖဲနေတာဟာလဲဒီဟာကជីပွားတွေ့တဲ့ချင်းအကြောင်းတစ်ခုပဲလုတ်တဲ့နာကိုလုတ်ချင်းဟာလဲជីပွားတွေ့တဲ့ချင်းအကြောင်းတစ်ခုပဲအဲ့တော့မလုတ်တဲ့နာနဲ့လုတ်တဲ့နာ မလုတ်တဲ့နာကိုမလုတ်ခြင်းနဲ့လုတ်တဲ့နာကိုလုတ်ခြင်းသည်အတ္တသမပဏိဋ္ဌိကိုယ်ကိုကောင်းအောင်ပြင်ခြင်းပဲဖြစ်တယ်အဲ့ဒီနေရာမှာအတ္တသမပဏိဋ္ဌိဆိုတာပြတ်သွားတယ်ဆိုတဲ့ပုဂ္ဂိုလ်ကြတော့ဘာလို့မလုတ်တဲ့နာကိုလုတ်ခြင်းနဲ့လုတ်တဲ့နာကိုမလုတ်ခြင်းဒါလည်းသူလည်းနှစ်ခုပဲเนาะဘုန်းကြီးတို့ပါဠိစာပေမှာဆိုထားတဲ့စကားလေးရှိတယ်တို့ကြုံလေး ဒီဘမလူမျိုးတွေကအင်္ဂလိပ်ရဲ့ကိုလိုနီဖြစ်ခဲ့သည့်အတွက်ကြောင့်အင်္ဂလိပ်စကားလေးနဲ့မှပို့ပြီးတော့မှတ်မိတယ်လို့ဖြစ်ကြတယ်ပေါ့မှတော့ပကံခေတ်ကစပြီးတော့မြန်မာလူမျိုးတွေဟာမြတ်စွာဘုရားအတုံးနှုတ်ခဲ့တဲ့ပါဠိဘာသာဆိုတဲ့စကားလုံး လှလည်းလှတယ်တမှုလည်းရှိတယ်အဓိပ္ပာယ်လည်းပို့ပြီးဆုံးတယ်သို့တော့နောက်တိုင်းပညာရည်တည်လွှမ်းမိုးလာတယ်ဘာကြောင့်လွှမ်းမိုးလို့ဆိုနေစဉ်ဘုရားစာဝတ်နေရေးအတွက်ထောက်ကူဖြစ်နေတော့လွှမ်းမိုးလာတာပဲဒါအဲ့တော့ပါဠိစကားလုံးလေးနဲ့မှတ်ရမှာဆိုလို့ရှိရင်နော်အကတ္တပကရဏအကတ္တပဆိုမလုတ်တဲ့နာ Doing what should not be done. Malo then I will note. No? Doing what should not be done. Malo then I will note. Lo then I will malobu. No? Not doing what should be done. Lo then I jara malobu. အဲ့ဒီနှစ်ခုလုံးဟာမပြည့်ဖြစ်နေတယ်တူတူပဲတူညီတော့မကောင်းတဲ့ကျိုးဆက်ကိုဖြစ်ပေါ်စေနိုင်တယ်လောကလူတွေကပြောလို့ရှိကြတယ်ဟာဒီလူဒုက္ခရောက်တယ်ဒုက္ခရောက်မှာဘောသူကမလုံးတဲ့နာတွေလှုပ်တာကိုတို့ပဲပြောကြတယ်သို့တော့ဒီလူဒုက္ခရောက်တယ်ဆိုတဲ့ထင်မယ်လှုပ်တဲ့နာမလုံးလို့ဒုက္ခရောက်တာလည်းရှိတယ် ဒီလူကလောကမှာမလုတ်ဘူးအပြင်းကြီးပြီးတော့အိတ်နေတယ်နော်အိတ်နေလို့သူမတိုးတက်တာသို့မဟုတ်အကစားမဲ့တယ်သို့မဟုတ်ဂိမ်းစော်နေတယ်ခုခေတ်စကားနဲ့ပြင်ဖုံးပွတ်နေတယ်လုတ်တဲ့နဲ့ဟာကိုမလုတ်တဲ့နားတွေကိုလုတ်တယ်လုတ်တဲ့နားကိုမလုတ်ဖဲနဲ့နေတယ်အချိန်ဖြုံးတယ်ဒါကြောင့်မကြည့်ပါလားလို့လို့ပြောလို့ရတယ်နှစ်ခုစလုံးဟာပျက်စီးဆုံးရှုံးနေကြတယ်ဒါကြောင့်မို့ ဖိုးကြီးတို့တွေကိုဝါကြည်ပွားတွေ့တဲ့ဖို့ဆိုရင်အရေးကြီးဆုံးကဘသူမှလည်းအရေးတကြီးအာကိုရမှာမဟုတ်ဘူးမြတ်စွာဘုရားကိုယ်တိုင်ကအတ္တဟိအတ္တနောနာထောမင်းလုံးတဲ့လုံးတဲ့ကဘကိုလုံးကိုကိုအာကိုရမှာဖြစ်တယ်လို့ဒါဖြင့်တပည့်တော်တို့ဖရာကိုကိုယ်ွယ်ဖို့မလိုဘူးလို့ကလေးတွေအတွေ့ကောင်းတွေ့လိမ့်မယ်ဖရာဘာလို့ကိုယ်ွယ်ရတာဟာဖရာကိုယ်ွယ်တာက
လုံးတင်နာနဲ့မလုံးတင်နာကိုခွဲခြားသိဖို့ကိုးခွဲရတာအဲ့ဒါပြီးရင်ကိုယ့်ကိုလုံးဒီလိုဆိုလို့ဆရာသမားစီသွားတာကျောင်းနေတာဘာလုပ်ဖို့လဲ subject matter တွေကိုသိရှိနားလည်ဖို့ကျောင်းနေကြတာလေကျောင်းမနေရင်ဒါတွေမသိဘူးအဲ့တော့ခြုံငုံပြောလိုက်မယ်ဆိုလို့ရှိရင်ကျောင်းနေတာတို့တရားနာတာတို့ဘာလုပ်တာလို့ဆိုတာဘာလုပ်တင်တယ်ဘာမလုပ်တင်What should be done? What should not be done? ဒီနှစ်ခုကိုသိဖို့ရအတွက်ဘုရားကိုယ်ွယ်ကိုလိုတယ်အဲ့ဒါဘုရားဒီတယ်လည်းမပို့ရအောင်ဘုရားကိုယ်ွယ်ရင်ငါစီဝါဥစ္စာတိုးတက်မယ်ဆိုဒါတလွဲကိုတွေးတာပဲဖြစ်တယ်စီဝါဥစ္စာတိုးတက်ဖို့ဘုရားငါကိုယ်ွယ်ရင်မင်းစီဝါဥစ္စာတိုးတက်မယ်လို့ပြောမှာမဟုတ်စီဝါဥစ္စာတိုးတက်ခြင်းအကြောင်းကဘာလို့ဆိုရင်ဥဋ္ဌာဏသမ္မာမင်းစူးစမ်းရမယ်စူးစမ်းဆွဲတယ်မယ်ဒက္ခလုပ်ငန်းကျင့်ကျင့်မှုရှိရမယ်အနလသဆွဲကောင်းရမယ်ဥပါယဝိမန္တာနိပညာရှိရမယ်အလံကာတုံကိုယ်တိုင်လုံးနေသောရှိရမယ်အလံတံဝိထတုံစီမံခန့်ခွဲထမှုရှိရမယ်ဟောတာဘုရားကဟောတာငါကိုယ်ကိုယ်မင်းချမ်းသာလိမ့်မယ်လို့မဟုတ်ဘူးတော့မှအဲ့ဒါကိုယ်ကတလွဲနားလဲနေခြင်းဖြစ်တယ်ဘုရားကိုယ်ကိုယ်ကဘာအတွက်လဲဆိုရင်What should be done? What should not be done? ဘာလုံးတင်တယ်လဲနဲ့ဘာမလုံးတင်ဘူးနဲ့သိဖို့ရအတွက်လိုအပ်တယ်။ကိုယ့်ကိုစဉ်းစားကြည့်လေ။နေမကောင်းတိုင်းမသာဖြစ်ရင်ဆရာဝန်နေစီဘာလို့သွားတာထုံး။သွားချင်းရဲ့ရည်ရွယ်ချက်ကဘာလို့ဆိုဘာယောဂါရုံးလို့သိချင်တယ်။ဘာချောင်ဖြစ်တာရောသိချင်။ဘယ်ဆေးတောင်းရမှာလဲ။ဘယ်အစားအစာရှောင်ရမှာလဲဒါပဲမဟုတ်လား။ကျန်တဲ့ဆေးတောက်တဲ့အပိုင်းနေကြတော့ကိုယ့်ကိုယ်လုံးအောင်အဲ့လိုခွဲခြားမြင်မလို့တယ်အခွဲခြားမမြင်လို့ရှင်ဟာကိုယ့်ဟာကိုယ်အတ္တဟိအတ္တနောနာထောကိုယ်သားလင်းကိုယ့်ရဲ့ကိုယ်ဝေရဆိုရင်ဖះလည်းကိုယ်ဝေစရာမလိုဘူးဘယ်ဟာလည်းကိုယ်ဝေစရာမလိုဘူးလို့ဆိုပြီးတော့လမ်းလွဲသွားပြန်တတ်တယ်အဲ့ဒါသူ့အပိုင်းလိုက်သူနားလဲရသဘောပေါက်သူဆင်လဲမြတ်စွာဘုရားဟောတဲ့အတ္တဟိအတ္တနောနာထောဆိုတာအေးမင်းသိပြီးမင်းလုံးတဲ့နာကိုယ့်ဟာကိုယ်လုံးအောင်မနေ့ဆရာကသင်ပေးလိုက်တယ်မမေ့အောင်ကိုကြိုးစားကြိုးစားမှကိုဟာကိုလိုချင်တဲ့ဘာနဲ့ကိုရောက်မှာဖြစ်တယ်ဒါဥဆိုလိုတဲ့အတ္တဟိအတ္တနောနာထောမိမိသည်သာလေမိမိရဲ့အကိုဝေဟာဖြစ်ပြီးကောဟိနာထောပရောတိယတစ်သလုံးသူများကိုမိကိုအားထားနိုင်လို့မဖြစ်ဘူးအမေဖေကိုမိကိုအားထားတယ်ဆိုတာအမေဖေရဲ့ဆုမဩဝါဒဒါတွေအတွက်မိဖို့အားထားတဲ့အမေဖေရဲ့အကူအညီထောက်ပံ့ကိုပြီးရင်ကိုချီတော်နဲ့ကိုရနိုင်အောင်ကိုကြိုးစားအတ္တနာဟိသူဒ္ဓံဒေနာကိုယ့်ကိုယ်အကောင်းဆုံးဖြစ်အောင်ကြိုးစားမှနာထံလဘတိထုံလို့ပါမင်းရဲ့အလုံးကိုရနိုင်တဲ့ထိတ်တန်းအခွင့်အရေးကြီးကိုမင်းရမှာဖြစ်တယ်မြတ်စွာဘုရားဟောထားတဲ့တရားတွေကအလုံးကိုမှန်ကန်ခုခေတ်စကားနဲ့ပြောရင် logical ဖြစ်တယ် reasonable ဖြစ်တယ်သို့သောမြတ်စွာဘုရားတရားတော်ကယုံကြည်ဖို့တဲ့စဉ်းစားဖို့ကအိုရည်ကြီးတယ်ယုံကြည်လက်ခံခြင်းဆိုတာကစိတ်ဝင်စားမှုကိုပြတာတစ်ခုပဲဖြစ်တယ်အဲ့ဒါအလုံးမဖြစ်သေးဘူးအလုံးဖြစ်ဖို့အတွက်ကြရင်စူးစမ်းဆင်ခြင်လေးလာပြီးကိုယ်တိုင်လက်တွေ့လှုပ်ဆောင်ရင်းသားလည်းဖြစ်တယ်မြတ်စွာဘုရားရဲ့အဆုံးအမတရားတော်ဒီမှာစဉ်းစားကြည့်လေမဂ္ဂင်၈ပါးလို့ဆိုရဲနောက်ဆုံးအဆင့်အမြင့်ဆုံးရောက်အောင်ကျင့်တဲ့ချင်းစင်နဲ့မှာတမ္မာဒိဋ္ဌိမင်းမှန်မှန်ကန်ကန်မြင်မို့လို့တယ်ဆိုပြညာအဲ့ဒီနေရာမှာမင်းတရားရှိဖို့လို့တယ်လို့ပြောညောတရားတကယ်ကိုအစားလေး beginner တွေအတွက်ပဲတရားဆိုတာတခြားဘာသာတွေမှာဟိုဒါကတခြားဘာသာတွေကိုဘလို့ယူရခြင်းနဲ့မှပြောတာမဟုတ် comparative study ဆိုတာရှိတယ်နော် compare လုပ်ကြည့်ရတယ်ဘယ်အရာပဲဖြစ်ဖြစ်ကိုသိရင် compare လုပ်ကြည့် compare လုပ်ကြည့်လိုက်မယ်ဆိုလို့ရှိရင်အေးယုံကြည်ဖို့ပဲအရေးကြီးတယ်ခြားဘာသာတွေမှာကျတော့ဘာသာတရားဆိုတဲ့အတိုင်းလက်ခံမယ်ယုံကြည်ရမယ်ဒါသူတို့ရဲ့အဆုံးမယုံကြည်မှုပါပဲအဆုံးသက်ဘုရားဘာသာမှာယုံကြည်မှုကအဆုံးမဟုတ်ဘူးအစာလေးပဲရှိသေးတယ်။သိမြင်နားလည်မှု understanding right understanding ဆိုတာဒါအရေးကြီးဆုံး။ဒါမှမဟုတ်ဘုရားဘာသာဝင်နေနေနဲ့မြတ်စွာဘုရားဘာဟောခဲ့တယ်လဲဆိုတာကိုနားလည်ဖို့လိုတယ်။
အခုကြည့်လေဘုန်းကြီးရှင်းပြနေတာကအတ္တသမပဏိတိအကြောင်းရှင်းပြနေတာနော်မြတ်စွာဘုရားသုံးခဲ့တဲ့စကားလုံးတွေဟာအတ္တမိမိကိုယ်ကိုမိမိစိတ်ကိုမိမိဘဝကိုမိမိရဲ့အရင်ချင်းကိုတမ်းမမမှန်ကန်ကန်ပဏိတိထိမ့်သိမ့်ပြုပြင်ပြီးတော့ဥဆောင်သွားတာလို့ဆိုလိုတယ်တဘောလုံးဟာကိုယ့်အကိုမှန်ကန်တဲ့လမ်းကြောင်းကထိမ့်ချောင်းသွားဖို့လိုအပ်တယ်လို့သူဆိုလိုတယ်เนาะအဲ့တော့အဲ့ဒီအဆုံးမတရားကိုဘယ်သူကပယ်ဖျက်လို့ရမလဲဒီလမ်းကြောင်းမလျှောက်ဘဲနဲ့ကြီးဝါတိုးတက်တဲ့ဆိုတဲ့လူလည်းမရှိဘူးဒီလမ်းကြောင်းတွားနေပါလေရဲ့နဲ့မကြီးပွားဘူးဆိုတာလည်းမဖြစ်နိုင်ဘူးအထိုင်လျောက်သူ့ရဲ့လုံလဝီရိယသူ့ရဲ့ပင်ကိုအနေထားတွေပေါ်မှာမူတည်ပြီးတော့ခြေပွားတုတ်တယ်မူအတိုင်းအတာတစ်ခုကတော့ရှိမှာပေါ့ဘယ်အရာပဲဖြစ်ဖြစ်မြေဩဇာမကောင်းတဲ့စိုက်ပြီးမြေပေါ်မှာစိုက်ထားတဲ့သစ်ပင်နဲ့ဖာတလိုက်စားကောင်းပြီးရှေးမြေကောင်းတဲ့နေရာမှာစိုက်တဲ့သစ်ပင်ရဲ့ကြီးထွားနှုံလို့เนาะစီပင်နှုံလို့ဘာရရမတူနိုင်ဘူးလေ။ဘာကြောင့်လဲဆိုရင်မျိုးစေ့ချင်းတူအောင်တော့ချက်တီကုန်းမိုးခေါင်ဒေသမျိုးမှာသွားဆိုင်တဲ့အပင်ဟာအနည်းငယ်လူကဘလောက်ပဲစူးစမ်းစူးစမ်းအနည်းငယ်လှီပြီးတော့အသေးပွင့်နေမှာတော့သေချာတယ်။ဖာတလိုက်စားကောင်းပြီမိုးခေါင်ရေမြေကောင်းတဲ့နေရာမှာဆိုင်တဲ့သစ်ပင်ကြတော့ပို့ပြီးတော့ချိန်ထွက်မယ်။ဒါတခြားအကြောင်းကိုလည်းထည့်စဉ်းစားရတယ်ပေါ့နော်။သို့သောသစ်ပင်တစ်ပင်ဖြစ်ဖို့ဟာစိုက်ချင်းအဓိကပဲပေါ့နော်အဲ့တော့ကို့မှာကောင်းတာလုပ်ဖို့ရာအတွက်ကပထမအရေးကြီးပါတယ်လူတိုင်းလူတိုင်းမှာလူတော်လူကောင်းဖြစ်အောင်လုပ်မဲ့အခွင့်အရေးတွေအခွင့်အလန်းတွေဟာဘဝကပေးထားတဲ့အတိုင်းရှိနေပြီသားပါနော်အသိဉာဏ်ရှိတဲ့လူသားတိုင်းကိုယ်အင်္ဂါခြေလက်ဒီပြည့်စုံပြီးတော့ဘဝမှာအသိရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကြီးပွားတိုးတက်တဲ့နိလန်းနေရှိတာပဲ။တမန်အားဖြင့်ဘဝမှာအစင်မပြေတဲ့ပုဂ္ဂိုလ်တွေတောင်မှဒီကနေ့ခေတ်ဟာအထောက်အကူပြုတဲ့ပညာရည်တွေနဲ့ထောက်ကူရတဲ့ပစ္စည်းတွေနဲ့မြင့်တင်ပေးလိုက်တဲ့အခါမှာသူတို့ဘဝဟာများစွာနှိမ့်ချမသွားဘူးအခြေအနေကောင်းနေရရှိနိုင်သေးတာပဲ။တမန်အခြေအနေကောင်းတဲ့ပုဂ္ဂိုလ်တွေကအတ္တသမပဏိတိနဲ့ပေါင်းဆက်လိုက်မယ်ဆိုရင်နောက်ဆုံးမှာကိုလိုချင်တဲ့လမ်းဆုံးပတ်နိုင်မှာအကောင်းနဲ့ပဲတွေ့ပါဒါသိချာပေါ့ပဲဖြစ်တယ်ပေါ့နော်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမဆိုတာအဲ့ဒါလို့ဘာအကြောင်းကိုမှပြောတာလည်းမဟုတ်ဘူးဘသူကိုမှပြောတာလည်းမဟုတ်ပဲနဲ့ mind center teaching လို့ခေါ်တယ်ကိုယ့်ရဲ့စိတ်ကိုယ့်ရဲ့အနေထားကိုယ့်ရဲ့ဘဝအခြေအနေပေါ်မှာအခြေခံပြီးတော့ကြီးပွားတိုးတက်ကြောင်းကိုလမ်းညွှန်မှုပြုတာသာလည်းဖြစ်တယ်ပေါ့ပြောရမယ်ဆိုလို့ရှင် religion ဆိုတဲ့အင်္ဂလိပ်စကားမူလဖြစ်ပေါ်လာတဲ့အချိန်တုန်းကဖန်ဆင်းရှင်လို့ဆိုတဲ့ God တည်ရှိမှုကိုလက်ခံတာကို religion လို့ခေါ်တယ်ယုံကြည်တဲ့လက်ခံဗုဒ္ဓဘာသာတွေကအစရတဲ့က creator ဆိုတဲ့ God ရှိတယ်လို့လက်ခံတာမဟုတ်ဘူးဒါကြောင့်မို့ပုရဝါဒတွေကို atheist လို့ခေါ်တယ်။ခေါ်ကိုမယုံကြည်သူများလို့အဲ့ဒါကိုဗမာလူပြန်တဲ့ dictionary English မြန်မာ dictionary ရေးတဲ့ပုဂ္ဂိုလ်တွေက atheist ကိုမိစ္ဆာဒိဋ္ဌိလို့သူကပြန်လိုက်တော့ကိုယ့်ကိုပြန်ပြီးတော့မိစ္ဆာဒိဋ္ဌိခေါ်ရရောက်သွားတယ်။အဲ့တော့ဘာပဲဖြစ်ဖြစ်စကလုံးအဓိပ္ပာယ်ကိုလေးလာရင်တိတိချာချာလေးလာဖို့လို့ကိုယ့်ကိုပြန်လည်ညှိုးထိုးပြီးသားဖြစ်နေ atheist ဆိုတဲ့မိစ္ဆာဒိဋ္ဌိနဲ့တခြားစီပဲမိစ္ဆာဆိုတာအမှန်ကန်မဟုတ်ဘဲနဲ့ဒိဋ္ဌိရရှုမြင်နေတာဖြစ်နေတာတခြားမြင်နေတာတခြားအဲ့ဒါကိုမိစ္ဆာဒိဋ္ဌိလို့ခေါ်တယ်နော်အဖြစ်မှန်နဲ့ကွဲလွဲနေတာဆိုလိုတယ်ပေါ့တေချာပြောမယ်ဆိုအဖြစ်မှန်နဲ့ကွဲလွဲနေတဲ့အတွေ့အမြင်ကိုမိစ္ဆာဒိဋ္ဌိခေါ်တယ်ကောမယုံကြည်ယုံနဲ့မိစ္ဆာဒိဋ္ဌိမဟုတ်ဘူးအဲ့တော့ atheist ဆိုတဲ့စကားလုံးရှိတယ်
Esora negative debe ya. Tisra. Piada king o yon chidu. Piada king sura, kupa mari donet pia, piora mogu. Era quelle on biomes, gogo me yon chidu. Elupia ma boys in pi, no? Gogo me yon chidu, it is no corre. Gogo me yon chide, warago, it is sim no corre. Porabada, it is sim. And I go, Miss Adi Ludovian, Porabada, Miss Adi Chibai. That ruin in it, Namedachin, Piana King of Mionchida. No, Nogama Luria. The Yonchi Mu, Mionchi Musura, Tranesite. Amanda Yamaho, Yonchida, Namayonchida, Amanda Yamaho. Amanda Yaga Barose. Amanda Yago Timinchin, understanding a man. No. Understanding is not it is about the CO sheet and the. The old Namadeti Lusura, right understanding, right vision. A man yene, a man, what about it, a man nale. Eram, a man so di ma. A chow you to get a set ma, a sheet die. Tira, so long ago, no. Go a diga, damn you. Di piore niente da gatto mio. Upa mamma, ma non lì non mi ho ogni sire. Mi non mi niente duare non mi ho ogni sire. Era ha lì da un sassate tare e soluzione. Lì da un lo tira. Tara a mamma, tu sire da. Ma ho avuto non mi ho ogni sire. A vai ni lo piore lo sire da. Lì da un uomo in da, a mappia da lì. Mandi da un ia, mandi mio ye. A non da un ma si de lu piolosi. Tege a si ne quello è nere. Eri a si a mane quello è nere a mia ha. Messa de ti lucora. Messa de ti sa lue mani de lu piora. Lue mani mube. Tege ero mandi da un ia, mandi mio ye, si da un no. Si mi auto ma si de. Oh. Era mio go solure tua. Manca nane ma resa, no? Le due si, go si tantivo lure po. E andata ma beniti sura. Loga ma a longo si gira si doja. Tutti due ha. Pawa ma duro lugon si poia. Andata ma beniti go go. Più bien ti salvi tengion doia ma si me. Tama do what you want to the mood, Johnny Apsidin. Pubian tainted the mood, Loa Chetty, or Barry Rosolution. Do that, sir, Sibu Atom. Go looching up, chitin up, chipoya, Ludima, ye cheated, ye ching, I yet shit. And I live genuinely, Madame. Ye cheated, ye ching, I got barrels. Tata. Go longa. Gubwa, chini boma. Confidence look for a yonchi mushia. Yonchi mua, da asa. Yonchi mushila reka. Solura, pyomese. Gubwa go, go pandina in a yadi, a bien ma de a dreamma. Pushidi. Indane ne istane nakushi. Do the outjiwa do the bo. Indane, a kuni, estane, a kuni, nakuji. Eteme, indane ga povira strong shit. Estane sura, machine moshi. Ero indane, estane, dinaku, a chownakua, choja, bonsata. Estane lo corre, a piemaya, a kuni lelo ade. Indane lo sura, goye, kuni lelo ade. Taliu shame on your mesolution. Do one more for you to deshin, need a pajan deshin. Go cana go ye. Jamma muga in dane. Jamma re a sasa ne. Jamma re a nee tie. A bima a kuni diga. The ku. No? Uma may dig only than she say an arrow. She gong yi than don't son an arrow. Bao Wen Jin,
อะไรทางกองนารุกองเนี่ยจำมาได้อาสาสาดารุอ่ะถ้าอเปญอกุญีลุกขอเลยอตวินอกุญีก็บารู้สิกูเนี่ยอตวินเนี่ยมาชื่อได้กลีซาเนี่ยลุษอมูก็มั่นกันนี่แหละไอ้อตวินเนี่ยอเปญนะคุลงป้องสัตว์ไล่มายัดละกองตะคูถั่วเลยอกุเลยสอมมุษย์เลยหมดล่ะกอลเลคทีฟสเตรนท์ว่าเลยกอลเลคทีฟสเตรนท์ป้องสัตว์ถ้ามาเอ็นอาผิดป้องสัตว์เนี่ยมาอาลงอีลูกก็จะมาเหยียกองมาได้ว่าอาสาอาหาระไม่ลงหรอกผู้สิดีลูกอ่ะไม่ปิสงเนาะอาสากองเลยซ
ลูกตัวเดียวไปพิเศษนั่งนอนด้วยไปพิเศษช่วยจะด้วยเนี่ยเป็นก้อนในปองสะโพลูเลยถ้ามาเอ้ยอาพิมาถ้ามาชิบะตัวเดียวเนาะเอ้าเยี่ยมยศพยังหอเลยแต่ไม่ขันนั่นจะปองตัวข้อซะแต่ไม่ข้าสุดเลยที่เป็นก็เล็กที่สุดก็เปล่าปองสีเนี่ยไม่รู้ปองสีเนี่ยมาชิบะตัวเดียวไหนเนี่ย มาป้องสีบูสวยเลยสัจจะไม่ได้เวลาเราสูบปีธาเกวียนตัวสิทธาเจงเกวียนเลยโลกันสวยได้เกวียนเลยสูรุษินปิวเกวียนตัวแต่แม่ก็ลงสีนี่ไหมสูรุษินเนาะจีบอดูเด็ดท่านเนี่ยอันนี้ดาวน์ลามะจีบอดูเด็ดลูเรียได้ชามเส้นอะไรวะงาเดียวเทลูเทมีไหมดูงาเดียวเทฮะก็เลยเด็ดสเวน พอยืดลุติเอาเดหูดีดีตัวไหนเนี่ยตู้มาบาริปองสัตหารุนเส้นอาชีพอะไรก็เลยรีบปูวิรัติทาเส้นอาชีพกูมาบาริปองสัตหาเดเลยเป็นยาชาวุฒิมีสิฟังก์ชันยังมันดูน้าเนี่ยก็ยังเลยน้าสีเดน้าข้าวสีเดเลยยาสีเดกูกายาสีอะไรกูปองสัตเลยเดมาดูยังสวยแต่เดียบี แต่คู่ช่วยจีว่าล่ะช่วยแต่ดีไม่เบี้ยวแต่งั้นนายเลี้ยดคู่ไว้จีเฉยเบี้ยวนายล่ะอ๋อตัวหัดเต็มเม็ดอยากเสร็จได้ไหมตัวเฉยงูเบี้ยวนายปานเนี่ยเบี้ยวนี่รู้สึกตัวมีน้ำเจมันเก่งกันนั่นนี่ปานตัวมันเล็ดนั่นคู่ปานเฉยเนี่ยตัวเฉยง่ายเบี้ยวนี่เอาเป็นนิยารีปานเลยเป็นนิยารีเฉยมันเล่นเนี่ยอ๋อ แบตเตอรี่ดีป่ะเอ้ยอะไรก็นุ่มป้องสลายได้ค่ะฮะเป็นนายทูวิสันแต่เมียกูเบียวนี่เป็นนายทูตอนแกไอ้เถอะแบตเตอรี่เผาเลยเลยเฉยไม่เบียวนายหนอบุยันนี่เป็นไงขนาดนี้เผาเป็นไรเลยเฉยไม่เบียวนายหนอบุเอ้ยเป็นยังเบียวตัวเองเลยเฉยไม่เบียวนายหนอบุหนาวสูงอ่ะ เป็นยังไงก็เนี่ยเป็นทรีเลก็เนี่ยยันนี่เป็นอะไรสิเนี่ยเล่นนะเช้าเนี่ยแต่เช้าเพลย์ไปเลยไม่สุดเลยสิบลูโลเฉยทีเดียวสุดเลยก็เลยเด็ดสเวนสุดละที่ที่เป็นอยู่อ๋อแล้วบางสัตว์ลุ้นสิลูดูคู่อับเชลาร์เลยสิที่ที่บอกว่าอ่ะมันกันที่บอกว่าจะดีจะเจ้าพออยู่อ๋อแล้วก็บอกว่าจีบว่าดูได้ยี่สิบสี่มีอาจีบว่าอีดูได้ยี่สิบสี่ก็มีแต่ ป้องสัตว์มูดีเนี่ยตัวจะมาชีวิตดูเด่นในเนี่ยสมดมาที่ชาเลยแต่จะมูตั้งแม่ก็สุดเลยสักครั้งว่าเอ้าเบี้ยวนะยาสับยาโกเรงอะไรตั้งแม่กันนั่นจะปวดตุกข้อสาดาวหัวอีเดี๋ยวจะมูกูมาเลยด้วยเนี่ยเปลี่ยนป้องสัตว์ไหมเนาะไอ้ที่เทมีบาปป้องสัตว์ปวดรู้สึกแต่ที่เนี่ยเปลี่ยนยาป้องสัตว์ปวดรู้เลยนี่จะบัวมาอันนั้นมาเป็นนี่ที่ชิบุแต่ที่เนี่ยเปลี่ยนยาป้องสัตว์ แต่ดีก็อายุสูงใส่เช่นเป็นยังก็อามาอามาสมชัดเช่นไอ้ที่แต่ดีเป็นยังนักขัวช่วยจับบางสัตว์กันนี่คือบุรุษธรรมเดินเอาได้งานรู้รู้บ้างรู้ไม่ฟูเนสเลี้ยงอันนี้เล่าหนึ่งตัวก้าวมันตีก้าวมันตีแต่จะมุดยากลีดีลุงเอรีลุจีรีอะไรฮะเนาะ อันนั้นเป็นเรื่องงานจะมาเอ็ดเวตตรงวิญญาณก็ตัวเราจะมาเอ็ดเวที่กัตตา
Mindfulness and comprehension. Mindfulness lai lo ha me aman kan sin yin tong tat mu le shi ya me tatti ne pinya a mye ran paw san ne yo thu de ri atatama paniti shi a chou sa a tho a me so de yat sa bya ye song ma ta ya ko swa swa ma mye mat ta tha pi lo ko ye ni sin bwa ma thu de ri ha ko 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 man kan ne lan chang ne a nyi thain chang mo ha de a ye chi de da a ye chi song phit de ye chi song phit lo number 1 confidence so le tat tha shi ya me thain chang yin aw myin nai ne so le yong chi che shi ya me pi yin ko chin de ya kaung mo aw chou sa ya me da ri ya a thauk ku phit de pi de kha ja lo tu ta lo kho de subject matter bodhuta a thwe ri le la si bu a thaw ya me ma lo tin na da shi de ma ti tin na so ma shi bu အားလုံးသိအောင်ကြိုးစားမယ်ပြောတယ်မှပြောမယ်လုပ်တယ်မှလုပ်မယ်သိအောင်တော့ကြိုးစားမယ်အားလုံးတူတာသင်ယူရမယ်မှတ်သားရမယ်စာကကိုကျိုးကိုစွန့်လွတ်နိုင်ရမယ်ပညာအမှန်ကန်စဉ်းကျင်သုံးသပ်နိုင်တဲ့ wisdom ဆိုတဲ့ experience ရှိရမယ်အားလုံးပေါင်းလိုက်တဲ့အခါတတ္တာသီလတူတာစာကပညာအဲ့ဒီ၅မျိုးရှိပြီဆိုရင်ကိုဖြစ်ချင်တာတွေအားလုံးကိုဒီ၅မျိုးကပေါ်ဆောင်ပေးသွားနိုင်တယ်ဆိုတာကိုယုံကြည်ပြီးကိုယ့်ရင်ထဲကအတ္တသမပတိတရားမြင့်မားလာအောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည။ယနေ့နနခင်ဆင်ချင်းပပြုလုပ်အပ်သည့်နနခင်ဩဝါဒအထူးဓမ္မသဘင်တရားပွဲနှင့်ဆက်လျင်း၍မန္တလေးတိုင်းဒေသကြီးအမျိုးသမီးကော်မတီမှဦးစီးချင်းပသောမြမအမျိုးသမီးများနှင့်ဂုဏ်ပြုကြိုဆိုခြင်းနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်၏84နှစ်ပြည့်ဝင်းနေ့အထိမ်းအမှတ်လူတန်းမှုအခမ်းအနားအစီအစဉ်ကိစ္စများဆောင်ရွက်ကြရန်ဖြစ်ပါတယ်ဆရာတော်ဘုရားကြီးထံအဆက်စွာလူရန်နိုင်ရန်အတွက်ဆရာတော်ဘုရားကြီးဤကပိယကာရကအဖြစ်ဥတည်မျိုးမြင့်မှဆောင်ရွက်ပေးရန်ပန်ကြားအပ်ပါတယ်ခမညာရှေးဥစွာယေရှုရှင်ဆရာတော်ဘုရားကြီးဟောကြားချီးမြှင့်ဆုံးမထားသောတရားအပုတ်ရေ3,000ကျော်ပါရှိသည့်memory stick များနှင့်တရားစာအုပ်များကိုမန္တလေးဗဟုအချင်းထောင်အတွက်ပေးအပ်လူတန်းချင်းမြင့်မီဖြစ်ပါ၍အချင်းဦးစီးဌာနမန္တလေးဗဟုအချင်းထောင်တာဝန်ခံအရာရှိဥချိုဝင်းထွန်းမှလက်ခံရယူပေးရန်ပန်ကြားအပ်ပါသည်ဆလဘီမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဤဇနီးမန္တလေးတိုင်းဒေသကြီးအမျိုးသမီးကော်မတီနာယကဒေါက်တာရွယွမေနှင့်အစိုးရအဖွဲ့ဝင်ဝန်ကြီးများဤဇနီးများအမျိုးသမီးကော်မတီနာယကများအလူရှင်များမှဆရာတော်ဖျားကြီးထံသင်ငန်းချင်းနှင့်ဓမ္မပူဇာအလူတော်ငွေ73သိန်းလူရန်ပေးရန်ဖြစ်ပါတယ်
Salabi, Manali Dain de Daji, Yet Tapuemu, Yamu Joke, Saint Lenin, Zaniroma, Sharap Yayitan, Ting Anchin, the Chinne, the Mabuza, Lurongwe, Made, Ludan, Be and Pibare. Salabi, a chin uzi tana, Manali a chin tau, Yunjaye mu ujo winnings, the needle ma, Sharo Piaji tan, Ting an chinne, the mabuza lurong way, tong day, Ludan, be and Pibare. Salabi, a chinuzi tana, Manali, a chintao, Dawing and Yashi, Ucho, Wintonin, Zaniroma, Sharo Piaji tan, Ting and Chine, the Mabuza, Lurong way, Tong day, Luran, B and Pibare. Salabi, Pamakajo, Sierra of Yaji, the mother being Puedamia, Lawa Dana, Lurongway, the thing Adonja, the mother being Goza, Ula Boma, Luran, B and Pibare. Salabi, and anon and angava are Ute Taiwe, Uzi, Ayashi, Tosu Ima, the Mabuza, Lurongwe, Nga Dong, Ludan, B and Pibare. Salabi, a chindu, jinda mia goza, a mia goza, Mali, a chinduzi tana, Mali, jintown, Dawanga, Yachi, Ucho, Wintoma,
အကျဉ်သူအကျဉ်သားများကိုစားလှူဒန်းပေးရန်ဖြစ်ပါတယ်ယနေ့ကျင်းပပြုလုပ်အပ်တဲ့လူရမ်းမှုအစီအစဉ်များကိုဖတ်ကြားလျှောက်ထားခွင့်ပြုပါရန်ယိုသေးစွာလျှောက်ထားပါသည်ဖျားအကျဉ်းဥသီးဌာနဘုအချင်းထောင်အတွင်းယနေ့ကျင်းပပြုလုပ်အပ်သောအထူးတရားဝဲပြုလုပ်၍ဓမ္မပူဇာအလှူတော်ငယ်များလှူဒန်းခြင်းမန္တလေးဘုအချင်းထောင်အတွင်းမှတက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသူများအားဂုဏ်ပြုစုများချီးမြှင့်ခြင်းတင်ကြားရေးဆရာဆရာမများအားကွန်ပျူစုများချီးမြှင့်ခြင်းအချင်းသူ1300ဦးအတွက်အာဟာရဒါနလှူဒန်းခြင်းနှင့်အသုံးဆောင်ပစ္စည်းဆက်ပြာကဲဆက်ပြာခရင်များလှူဒန်းခြင်းကိုဝင်ဆောင်မိခင်14ဦးနှင့်မိဖွားမိခင်2ဦးတို့အားဆေးဝါးအစားအသောက်အသုံးဆောင်ပစ္စည်းများလှူဒန်းခြင်းမွေးကင်းစအရွယ်မှ9နှစ်အထိကလေးများအားဆေးဝါးအဝတ်အစားအစားအသောက်အသုံးဆောင်ကစားစရာများလှူဒန်းခြင်းအချင်းဦးစီးအတွင်မူဂျိုအကြောင်းရှိအကြံငင်ပြုလို့၍လှူဒန်းခြင်းဖျောင်းမဆူလှူဒန်းခြင်းတင်ထောက်ကူပစ္စည်းအစားအသောက်ကစားစရာများလှူဒန်းခြင်းအစူစူတို့ဖြစ်ကြပါれအရှင်ဖေဟာကျေးဇူးရှင်ဆရာတော်ဖေဟာယနေ့လှူဒန်းရပါသောကောင်းမှုအစူစူတို့အတွက်31ပုံကျင်လင်ကုန်သော